အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ပောက်ကွဲခြင်းပေမဲ့တီခန်နေရာကြောင်းရင်ဖွင့်လာတဲ့တယောက်ဆောင်နေမြို့အောင်ရဲ့ချွေးမလေးဒီဂျေချွေးမွန်ရဲ့အကြောင်းလေးပဲဖြစ်ပါတယ်။ တယောက်ဆောင်နေမြို့အောင်ရဲ့ချွေးမလေးဒီဂျေချွေးမွန်ကမိုက်စာဒီဂျေတီကိုတည်တဲ့အတူပွဲတွေမှာအကောင်းဆုံးဖြောပြတင်ဆက်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်ကြီးရဲ့အားပေးမှုကိုအခိုင်အမာပြည့်ဝရရရှိထားတာပဲဖြစ်ပါတယ်နော်ခုတစ်ခါမှဆိုရင်တယောက်ဆောင်နေမြို့အောင်ရဲ့ချွေးမလေးဒီဂျေချွေးမွန်ကပောက်ကွဲခြင်းပေမဲ့တီးခန့်နေရာကြောင်းအခုလိုရင်းဖွင့်လာခဲ့တာပဲဖြစ်ပါတယ်။ တယောက်ဆောင်နေမြို့ရဲ့ချွေးမလေးဒီဂျေချွေးမွန်ကပောက်ကွဲခြင်းနဲ့ဘဲကဘလို့စကွဲရမလဲဟင်အမြဲတီးခန့်နေရတာပြင်းမလာပြီဆိုပြီးသူမရဲ့လူမှုကွန်ရက်ဆာမင်းနဲ့ထမှာရေးသားဖော်ပြထားတာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ